မင်္ဂလာပါကျွန်တော်ပြီးခဲ့တဲ့ဗီဒီယိုမှာဗရောဒနာမင်းကြီးရဲ့အကြောင်းကိုတခန့်တနတင်ဆက်ခဲ့ပါတယ်မင်းကြီးရဲ့သားတော်ပေါ်မှာချစ်တဲ့အချစ်သူ့ရဲ့သားတော်အပေါ်မှာထားတဲ့အတ္တစိတ်တွေဒါပေမဲ့သားတော်နဲ့ပတ်သက်လာခဲ့ရင်ဖခင်တယောက်ရဲ့မာနမျိုးတွေတော့မထားပဲဖြူစင်မြင့်မြတ်တဲ့စိတ်စသည်ဖြင့်မင်းကြီးရဲ့စိတ်နေစိတ်ထားတွေကိုပေါ်လွင်စေလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတော်တော်များများလဲသိပြီးကြည်ပြီးကြပြီနေမှာပါမကြည့်ရသေးတဲ့သူတွေလဲကျွန်တော်ရဲ့ဗုဒ္ဓရဲ့ဘဝဆိုတဲ့ YouTube channel တွေကတော်တော်နာမင်းကြီးရဲ့ဘဝဇက်ခုံအဖုံဖုံဆိုတဲ့ဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်။အဲ့ဒီဇလန်းထဲမှာထည့်သွင်းပြောပြနေရင်ဇလန်းကအရန်ရှည်နေမှာဆိုတာကြောင့်ကျွန်တော်ထက်မပြောဘဲနဲ့ခြံထားခဲ့တဲ့အကြောင်းကရှိနေခဲ့ပါတယ်။အဲ့ဒါကတော့တိတ္တမင်းသားလေးအတွက်တော်တော်နာမင်းကြီးဆောက်လုပ်ပေးခဲ့တဲ့နန်းတော်၃ဆောင်အကြောင်းပါပဲ။အဲ့ဒီနန်းတော်၃ဆောင်အကြောင်းကတကယ်ကိုထူးခြားဆန်းပြပြီးတော့စိတ်ဝင်စားစရာကောင်းတာမို့ဓမ္မဗဟုသုတအဖြစ်ကျွန်တော်တင်ပြပေးပါရစေအောင်။ဤမင်းသားလေးကလူပေါင်းလောက၌နေမိသူမဟုတ်။အိုနာသေးတရားတို့ကိုမြင်တွေ့ပါကတောထွက်ပြီးတော့ဖျားဆင်စစ်အေကံဖြစ်လိမ့်မည်ဆိုတဲ့ကောနာညဘုံနာရဲ့နမိတ်ဖက်စကားကိုကာကွယ်တားဆီးဖို့အတွက်မင်းကြီးတုတ်တော်တနာလဲသားတော်တိတ်တအတွက်သူခေတ်သူအခါနဲ့မတန်အောင်ကိုစမ်းကြဲတဲ့အတတ်ပညာအသေးစိတ်ကြတဲ့အစီအစဉ်တွေနဲ့နန်းဆောင်၃ဆောင်ကိုစောက်လုပ်စေခဲ့ပါတော့တယ်။အဲ့ဒီနန်းဆောင်၃ဆောင်ကတော့သူဘယမသူယမလို့ခေါ်တဲ့နန်းဆောင်၃ဆောင်ပါပဲ။လွေမိုးဆောင်ဆိုတဲ့ရာသီဥတု၃ပါးစလုံးအတွက်နန်းဆောင်၃ဆောင်ကိုစောက်လုပ်စေခဲ့ခြင်းပါပဲ။အဲ့ဒီလွေမိုးဆောင်ရာသီဥတု၃ပါးအတွက်ရည်ရွယ်ပြီးတော့တော်တော်နာမင်းကြီးတိဆောက်ပေးခဲ့တဲ့နန်းဆောင်၃ဆောင်ရဲ့ထူးခြားပုံတွေကိုကျွန်တော်တို့တစ်ခုချင်းစီလေ့လာကြည့်ရအောင်ပါ။နံပါတ်1နေရာဒီအတွက်ဆောက်လုပ်ပေးခဲ့တဲ့နန်းဆောင်ကတော့ယမနန်းဆောင်လို့ခေါ်ပါတယ်ခင်ဗျပူပြင်းချုပ်သွတဲ့ຫນွေကာလမှာဒိဋ္ဌမင်းသားလေးတက်တောင့်တက်တာဆံမြန်းနိုင်ဖို့အတွက်ရည်ရွယ်ဆောက်လုပ်ထားခဲ့တာကတော့ယမနန်းဆောင်ကြီးပဲဖြစ်ပါတယ်အဲ့ဒီနန်းဆောင်ကြီးကအထက်ပေါင်း6ထပ်အထိတောင်မြင်မာပြီးပြတ်သက်ကြီးတစ်ခုလိုမျိုးခမ်းနားထဲဝါစွာဆောက်လုပ်ပေးထားခဲ့ပါတယ်နန်းတော်ထဲမှာအေးမြတဲ့လေညှင်းတွေကိုအပြည့်အဝခံယူနိုင်ဖို့အမြင့်ဆုံးဖြစ်အောင်တည်ဆောက်ထားခဲ့တယ်လို့နန်းတော်ရဲ့ကြမ်းခင်းတွေနန်းရံတွေကိုလည်းအေးမြတဲ့စကြင်ကြောက်ပြအဖြူရောင်တွေနဲ့မုံမှန်ထားခဲ့ပါတယ်။နန်းတော်ဝင်းကျင်နဲ့အတွင်းပိုင်းနေရာတချို့မှာရေပန်းတွေကြာကန်တွေရေတကုံငယ်လေးတွေကိုအစီအစဉ်တကျထဲသွင်းတည်ဆောက်ထားတာကြောင့်ရေငွေ့တွေကပဝင်းကျင်ရဲ့အပူချိန်ကိုအလိုလိုလျော့ကျစေခဲ့ပါတယ်။ရေစည်းတံတက်တက်လေးတွေကလည်းစိတ်ကိုအေးချမ်းစေခဲ့တာပေါ့။ဒါအပြင်နန်းဆောင်ရဲ့ကလကားတွေအိယာထက်ကအိယာခင်းတွေကအစအေးမြတဲ့အထီးအတွေ့ရှိတဲ့ဘိုးသားအနုစားတွေခြိသားအဖြူရောင်တွေနဲ့ပြုလုပ်ထားခဲ့ပါတယ်။ပူလောင်မှုကိုဖြစ်စေတဲ့အယောင်တောက်တောက်တွေအစားမျက်စီအေးစေတဲ့စိန်ပြာရောင်အဖြူရောင်လိုမျိုးအယောင်တွေကိုပဲအဓိကအသုံးပြုထားခဲ့ပါတယ်။မင်းသားလေးကပူအိုက်ခြင်းချိုးထက်ခြင်းဆိုတဲ့ဝေဒနာကိုလုံးဝမခံစားရအောင်လို့အဆဆအရာရာစီမံထားခဲ့တာပါ။အဲဒီလိုမျိုးယမနန်းဆောင်ကြီးကအပြင်လောကရဲ့ပူပြင်းတဲ့နေတံကိုလုံးဝမေ့ထားနိုင်လောက်အောင်အေးမြပြီးတာယာဆိုပြေတဲ့နိဗ္ဗာန်တစ်ခုလိုမျိုးဖြစ်နေခဲ့တာပေါ့ဗျာနောက်တစ်ခုကနွေရာသီပြီးသွားတဲ့အခါမှာမိုးရာသီအတွက်ဆောက်လုပ်ပေးခဲ့တဲ့နန်းဆောင်ကြီးကတော့သူ့ယမနန်းဆောင်လို့ခေါ်ပါတယ်မိုးတွေတဲထန်စွာရွာသွန်းပြီးဆိုဆွတ်ထိုင်းမှန်းတဲ့မိုးရာသီအတွက်သူ့ယမနန်းဆောင်ကြီးကိုဆောက်လုပ်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီနန်းဆောင်ကြီးကအလဲအလတ်အမြင့်9ထပ်ပြတ်သက်ပဲဖြစ်ပါတယ်မိုးတံလေးတံကိုအပြည့်အဝကာကွယ်နိုင်အောင်လို့တိဆောက်ထားခဲ့တယ်လို့နန်းတော်ရဲ့ပရင်ပေါက်တွေကိုလည်းမိုးမစင်အောင်လို့အမိုးအကားတွေမုတ်ခုံးတွေနဲ့ကာရန်ထားပြီးတော့အလင်းရောင်ကိုကောင်းစွာဝင်နိုင်အောင်လို့လည်းဖန်တီးထားခဲ့ပါတယ်နန်းတော်တစ်ခုလုံးကိုစန္ဒကူနတ်သားလိုအနံမွှေးပြီးတော့စူတိုင်းစကိုစုပ်ယူနိုင်တဲ့အဖိုးတန်တစ်သားတွေနဲ့တိဆောက်ထားတာကြောင့်နန်းတော်အတွင်းမှာအမြဲတမ်းလိုပဲမွေးကြိုင်၆တွေ့နေခဲ့ပါတယ်အပြင်မှာမိုးတွေရာပြီးမှိုင်းနေတဲ့အတွက်နန်းတော်အတွင်းမှာအမောင်မကျအောင်လို့ရွှေရောင်နေညိုရောင်လိုမျိုးနှွေးထွေးတဲ့အယောင်တွေကိုပဲအသုံးပြုထားခဲ့ပါတယ်ရွှေကြီးထိုးထားတဲ့ကလကားအထူတွေအဖိုးတန်မီးအိမ်တွေစီမီကတ်တွေရဲ့အလင်းရောင်ကနန်းတော်တစ်ခုလုံးကိုနေရောညပါလင်းထိန်နေစေခဲ့ပါတယ်ဒါအပြင်အခန်းအနှံ့မှာအမွေးနန်းသားတိုင်းတွေထွန်းညှိထားတာကြောင့်မိုးရာသီရဲ့ထိုင်းမိုင်းမှုကိုမေ့ပြောက်စေပြီးတော့လန်းဆန်းတက်ကြတဲ့ခံစားမှုကိုပေးစွမ်းပါတယ်သူ့ယမနန်းဆောင်ကြီးကအပြင်လောကရဲ့မိုးဆက်မိုးပေါက်တွေနဲ့အဆက်အသွယ်ပြတ်နေပြီးတော့
နှွေးထွေးတောက်ပတဲ့အလှတရားတွေတာယာငြိမ်ချောင်းတဲ့သူဤရာတန်စင်တွေနဲ့ပြည့်နှက်နေတဲ့နေရာတစ်ခုပဲဖြစ်နေခဲ့ပါတယ်။မိုးရာသီပြီးသွားတဲ့အခါမှာတော့စောင်းရာသီအတွက်ဆောက်လုပ်ပေးခဲ့တဲ့နန်းဆောင်ကြီးကိုကြတော့သူ့ဘနန်းဆောင်လို့ခေါ်ပါတယ်။အေးကစားပြုတ်နေတဲ့စောင်းရာသီရဲ့ဒဏ်ကိုမခံစားရစေဖို့တည်ဆောက်ထားခဲ့တဲ့နန်းတော်ကြီးကသူ့ဘာဆိုတဲ့အမည်ရပါတယ်ခင်ဗျာ။အဲ့ဒီနန်းဆောင်ကြီးကနှွေးထွေးမှုကိုထိမ့်သိမ့်နိုင်ဖို့အတွက်အထက်မမြင့်ပဲနဲ့ငါးထက်ပြတ်သက်အဖြစ်တည်ဆောက်ထားခဲ့ပါတယ်။နန်းတော်ရဲ့နန်းရံတွေကိုအခြားနန်းဆောင်တွေထက်ပုံမထူထဲအောင်လို့တည်ဆောက်ထားပြီးပဒင်းပေါက်တွေကိုလည်းအေးမဝင်နိုင်အောင်လို့လုံအောင်ပိတ်နိုင်တဲ့ဒီဇိုင်းမျိုးနဲ့ပြုလုပ်ထားခဲ့ပါတယ်။အဓိကအချက်ကတော့နန်းတော်ရဲ့ခမ်းမဆောင်တွေအိမ်ဆောင်တွေမှာအမြဲတမ်းလိုမီးထည့်ထားနိုင်တဲ့မီးလင်းပိုကြီးတွေကိုတည်ဆောက်ပေးထားခြင်းပါပဲ။ချမ်းပြင်အပေါ်မှာအေးဆက်မှုကိုမခံစားစေရဖို့အတွက်အမွှေးပွားကော်စောအထူကြီးတွေကိုခင်းကျင်းထားခဲ့တယ်လို့မင်းသားလေးအသုံးပြုတဲ့နေရာထိုင်ခင်းတွေအိယာတွေမှာလည်းဒူးညံ့တဲ့ကမလာတဲတွေတားမွေးတဲတွေကိုအသုံးပြုထားခဲ့ပါတယ်။ဝစ်စင်ရတဲ့ဝတ်ယုံတော်တွေကအစအနှွေးထက်ကိုအပြည့်အဝပေးနိုင်တဲ့အထည်လိပ်တွေနဲ့ချုပ်လုပ်ထားခဲ့ပါတယ်။တောက်ကြီးကအစရေနွေးချမ်းလိုမျိုးနွားနှုတ်ပူပူလေးတွေကအစအရာရာကိုနှွေးထွေးအောင်လို့စီမံထားခဲ့ပါတယ်။အဲဒီလိုမျိုးသူ့ဘနန်းဆောင်ကြီးကအပြင်လောကရဲ့အေးဆက်တောင်ခဲနေတဲ့ရာသီဥတုကိုမေ့ပစ်နိုင်လောက်အောင်လို့ကိုနှွေးထွေးငြိမ်ချောင်းပြီးတော့အကာအကွယ်အပြည့်နဲ့တက်တောင့်တက်တာရှိလာတဲ့နေရာတစ်ခုပဲဖြစ်ခဲ့ပါတယ်ခင်ဗျာအဲ့ဒီနန်းဆောင်ကြီး၃ဆောင်စလုံးကတားတော်တိတ်တရမင်းသားလေးကိုလောကရဲ့ပူခြင်းအေးခြင်းဆိုချင်းဆိုတဲ့ရာသီဥတုရဲ့ဒဏ်တွေကိုတောင်မှအတိမခံဘဲနဲ့အဆဆအရာရာပြည့်စုံတဲ့ဒုက္ခဘုံမှာစံစားစေလိုတဲ့ခမည်းတော်တုတ်တော်ရဏမင်းကြီးရဲ့ကြီးမားတဲ့မေတ္တာတရားပဲဖြစ်ပါတယ်ခင်ဗျာဒါကတစ်ဖက်ကကြည့်ရင်တားတော်ကိုလောကရန်တရားတွေနဲ့အဝေးဆုံးမှာထားပြီးတော့အပူပင်ကင်းစေလိုတဲ့ဖခင်တယောက်ရဲ့အတ္တလို့ဆိုနိုင်ခဲ့ပေမဲ့အဲ့ဒီအတ္တရဲ့နောက်ကွယ်မှာတော့အတိုင်းအဆမရှိတဲ့ချစ်ချင်းမေတ္တာနဲ့အလိုလိုက်အကြိုက်ဆောင်လိုတဲ့စိတ်ဓာတ်တွေအရင်ခံနေခဲ့တာကိုကျွန်တော်တို့တွေ့မြင်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဘုရားလောင်းမင်းသားလေးကတော့အဲ့ဒီလောက်ထိကြီးကျယ်မြင့်မြတ်တဲ့နတ်စည်းစိမ်လိုမျိုးအပူပင်မရှိစံစားနေရတာတောင်မှတတိတံဝေကရခဲ့တဲ့ဆိုတဲ့ပါရမီတော်ကနဲတဲ့ပါရမီလားဗျာနော်တစိမ့်စိမ့်တွေ့တစိမ့်စိမ့်ကြီးညိုထိုက်တဲ့ကျွန်တော်တို့ရဲ့ဂေါတမဘုရားလောင်းအကြောင်းကရောမဝရခိုးမဝပူဇော်မဝခဲ့ပါဘူးကဲမိတ်ဆွေတို့ရေဒီဗီဒီယိုလေးကတော့ဘုရားလောင်းတိတ်တရမင်းသားလေးအတွက်တုတ်တော်ရဏမင်းကြီးဆောက်လုပ်ပေးခဲ့တဲ့နန်းတော်၃ဆောင်အကြောင်းပါပဲအခုကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်ကြတဲ့ဆိုရင်ဖြင့် like လုပ်ပေးပြီးကျွန်တော်ရဲ့ဗုဒ္ဓရဲ့ဘဝဆိုတဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးကြပါဦးဒါအပြင်ဗီဒီယိုလေးရဲ့အောက်မှာလည်းအပြူသဘောဆောင်တဲ့ဓမ္မအတွေ့ဓမ္မအမြင်လေးတွေနဲ့ဆွေးနွေးပေးကြပါဦးနော်အားလုံးပဲကိုယ်စိတ်နှစ်ပြချမ်းသာကြပါစေခင်ဗျာ